နေချောင်းဆောင်တပ်ဖွဲ့တွေစုခွာလာတဲ့ရင်းပြစ်ခတ်မှုတင်ကိုနာဆာကကဖြေရှင်းလာပါတယ်အခုတော့လူမှုကွန်ရက်မှာပြန်နေတဲ့ဗီဒီယိုဖိုင်ဖြစ်တဲ့ရခိုင်ပြည်နယ်မှာနေချောင်းဆောင်တပ်ဖွဲ့တွေစီးနင်းလာတဲ့ရင်းရင်တိတ်မှမှုဖြစ်စဉ်နဲ့ပတ်သက်ပြီးဒါဟာလုံးဝမဟုတ်ဘူးလို့နာဆာကကဆိုပါတယ်ရခိုင်ပြည်နယ်ကတိုက်ပွဲတွေကြောင့်စုခွာလာတဲ့နေချောင်းဆောင်တပ်ဖွဲ့ဝင်
လက်မခံပဲ6လမ်းဖြစ်ခဲ့တယ်ဆိုတဲ့ဗီဒီယိုဖိုင်တစ်ခု online လူမှုကွန်ရက်ပေါ်မှာထွက်ပေါ်နေတာနဲ့ပတ်သက်လို့ BOA ကမေးမြန်းခဲ့တယ်လို့သိရပါတယ်။လူကြုံတဲ့ဖွဲ့တွေနဲ့မိသားစုဝင်ကိုလက်ကျသေဆောင်ပေးတဲ့အချိန်ကန်းကခွင့်ပြုချက်မရပဲချင်းကပ်ဖို့ကြိုးစားတဲ့ဆက်လေကိုမကပ်ဖို့ပြောပေမဲ့ရာသီဥတုကလည်းဆိုးဝါးလွန်းနေပြီးလှိုင်းတန်လေးတန်ချာမှာပြောမရတဲ့အတွက်လက်ငယ်နှစ်ချက်ပြစ်ဖောက်ပြီးကန်းကိုပြန်ကပ်ခိုင်းခဲ့တာဖြစ်တယ်လို့သိရပါတယ်။နေကြားဆောင်လေးနဲ့နေကြားဆောင်ကိုရဲ့လက်ကျန်တပွဲတွေစုခွာချင်းဆက်လီနဲ့သင်မောတွေစီကိုကန်းထိုးသင်မောကအတက်မခံပဲတနက်နေ့ပြစ်ခတ်ခဲ့တယ်လို့နေကြားဆောင်သူပြောတဲ့ဗီဒီယိုဖိုင်ဟာအွန်လိုင်းပေါ်မှာမနေ့ကပြန်လည်ခဲ့တာဖြစ်ပါတယ်။ကန်းထိုးရင်မှလိုက်ပါလာတဲ့လုံချုံတပွဲဝင်တွေနဲ့မိသားစုဝင်တွေဟာခုကစစ်တွေမျိုးကိုချောက်သွားကြပြီလို့နာဆကရဲ့တုံ့ပြန်ချက်မှာဖော်ပြထားပါတယ်ရခိုင်ပြည်နယ်တွင်လက်ရှိဖြစ်နေတဲ့တိုက်ပွဲတွေမှာနှစ်ဖက်ထိခိုက်ကြဆုံးမှုတွေအလွန်များပြားနေပါတယ်ဒါ့အပြင်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုရောက်ရှိလာတဲ့နေကြောင်းတပ်ဖွဲ့ဝင်ချို့ကလည်းမနေ့ကဘင်္ဂလားဒေ့ရှ်ကပြန်လည်ပို့ဆောင်ပေးမှုတွေရှိတယ်လို့သိရပါတယ်နှစ်ဖက်ကျင်းသာလည်မှုတွေလည်းရှိခဲ့ပါတယ်ရခိုင်ပြည်နယ်တွင်တိုက်ပွဲတွေမှာဖမ်းဆီးရမိသူတွေအများပြားရှိတယ်လို့အေကတော့ပြောပါတယ်ဒါနဲ့ပတ်သက်ပြီးတပ်ဘက်ကအတည်ပြုခြင်းမရှိပါဘူးရခိုင်ပြည်နယ်တွင်းကတိုက်ပွဲတွေမှာအင်းဒီချင်းဘင်္ဂလားဒေ့ရှ်တွေကိုရောက်ရှိသွားတဲ့လုံခြုံရေးတပ်ဖွဲ့ဝင်130ကျော်ကိုစွန်လ9ရက်နေ့ကမြန်မာနိုင်ငံကိုဘင်္ဂလားဒေ့ရှ်ဘက်ကပြန်လည်လွှဲပြောင်းပေးခဲ့တယ်လို့သိရပါတယ်။ထိုင်းနိုင်ငံမဲဆောက်ကထောက်ပို့ဖွဲ့ကိုထိုင်းအာဏာပိုင်တွေကဝင်ရောက်ရှာဖွေပြီးတော့ပစ္စည်းတွေသိမ်းသွားတယ်လို့သိရပါတယ်။ရုံးအပါဖျက်ဆီးသွားတယ်လို့ဆိုပါတယ်။ထိုင်းနိုင်ငံမဲဆောက်မြို့မဲကုရုပ်ကောက်မှာရှိတဲ့မြန်မာရွှေပြောင်းလုပ်သားတွေနဲ့ဖွဲ့စည်းထားတဲ့နေဥတ္တမန်တော်လန်ဤထောက်ပို့ဖွဲ့ရဲ့အခန်းကိုထိုင်းအာဏာပိုင်ကစွန်စရဲနေ့ညနေပိုင်းတုန်းကရှောင်းတခင်ဝင်ရောက်ရှာဖွေခဲ့ပါတယ်။ထိုင်းစစ်တပ်နဲ့ရဲတပ်ဖွဲ့ပါဝင်အင်အား30နီးပါးကလာရောက်ရှာဖွေသွားတာလို့သိရပါတယ်။မနေ့ကထိုင်းစံတော်ချိန်9နာရီခွဲမှာသူတို့ကဝင်ရှာတာပါကျွန်တော်တို့ကဝင်ရှာခွင့်ဆာရက်ဆာတန်းနဲ့တောင်းတယ်။ဒါပေမဲ့သူတို့မှမပါပါဘူး။ဒါပေမဲ့လည်းအတင်းဝင်ရှာပါတယ်။အဲ့ဒီလိုမလုပ်ဖို့ပြောတဲ့အဲ့ကျွန်တော်တို့အတင်းကတောင်းဝင်ရှိသူတို့ကိုလည်းဖြတ်ကန်သွားတယ်။ပြီးတော့အိမ်တွေကိုအိတ်တွေကိုလှန်ကြည့်တယ်ရှာတယ်။အခန်းထဲမှာချိန်ထားတဲ့သမရဦးဝင်းမြင့်ဒေါန်ဆန်းစုကြည်ပိုကျော်အောင်ဆန်းပုံတွေကိုလည်းထိုင်းအာဏာပိုင်တွေကဖြုတ်ခိုင်းတယ်။ PDF အလံကိုဖြုတ်ခိုင်းတယ်။ကျွန်တော်တို့ဖြုတ်ပေးလိုက်ရတာပေါ့။ဒါတွေခွင့်မပြုဘူးလုံးလုံးမရတော့ဘူးဆိုပြီးဖြုတ်ခိုင်းတယ်ဖြုတ်ခိုင်းပြီးသူတို့ယူသွားတယ်လို့ပြောပါတယ်ပြီးတော့အဲ့ဒီထောက်ဖို့ဖွဲ့ခေါင်းဆောင်ဆိုသူရဲ့ Facebook အကောင့်ကိုပြကြအောင်ဒီအကောင့်နဲ့မြန်မာဘက်ကသတင်းလာပို့လို့အခုမဲဆောက်ကဆိုင်ရာအဖွဲ့ကရက်ွက်လူကြီးစီကြောင်းကြပြီးလာတာလို့ပြောသွားကြအောင်ဆိုပါတယ်တခုကန်ကောင်းတာကအဲ့ဒီအချိန်မှာထောက်ဖို့ဖွဲ့ခေါင်းဆောင်ကအဲ့ဒီမှာရှိမနေပဲတခြားနေရာကိုရောက်ရှိနေတာဖြစ်ပါတယ်ထောက်ဖို့ဖွဲ့ခေါင်းဆောင်ကိုတွေ့ရင်တော့ဖမ်းဆီးသွားဖို့အခြေအနေများပါတယ်ဒီထိုင်းအာဏာပိုင်လိုင်ရောက်ချိန်ကိုမေးမြန်းထားတဲ့ရုပ်သံဖိုင်ဒီအာဏာပိုင်ကပြန်ဖြတ်ခိုင်းတယ်လို့သိရပါတယ်။ဒါပေမဲ့လူမှုကွန်ရက်ပေါ်မှာတော့တော်တော်လေးပြန့်နှံ့သွားပါတယ်။အခုတော့အဲ့ဒီနှွေဦးတမန်ထောက်ပို့ဖွဲ့ကောင်းဆောင်တဲ့ဖွဲ့ဝင်တချို့ကလုံခြုံရေးစိုးရိမ်နေရပြီးတော့တင်းရှောင်နေရတယ်လို့သိရပါတယ်။ဘန်ကောက်မှာဒါ့အပြင်ထိုင်းနိုင်ငံမှာအရင်တော့အဲ့ဒီလိုဖြစ်မျိုးကတခါမှမဖြစ်ဘူးလို့သိရပါတယ်။ထောက်ပို့ဖွဲ့ရုံးငန်းတွေရှိပေမဲ့အဲ့လိုမျိုးဝင်ရောက်စီးနှင်ခံရတာမျိုးတော့မရှိဘူးလို့သိရပါတယ်။အခုလိုမျိုးစီးနှင်ခံရမှုဖြစ်ပြီးနောက်တခြားထောက်ပို့ဖွဲ့ကတာဝန်ရှိသူတွေလည်းတချို့ကတော့လုံခြုံရေးအရတင်းရှောင်နေပြီလို့သိရပါတယ်။ထိုင်းနိုင်ငံမှာရှိတဲ့ကုန်တိုင်းတစ်ခုမှာတရားမဝင်သွားရောက်လုံခြုံရေးဝန်ထမ်းဖြစ်လောက်ကနေတဲ့မြန်မာလုံသား5ဦးဖမ်းဆီးခံရတယ်လို့သိရပါတယ်။ထိုင်းနိုင်ငံလက်ပိုင်းစမုတ်ပရိုဂျွန်ခိုင်ဘန်ဖရီမြို့မှာရှိတဲ့ကုန်တိုင်းတစ်ခုမှာအထောက်အထားမရှိဘဲလုံခြုံရေးစောင့်ဝန်ထမ်းဝင်လုပ်တဲ့မြန်မာရွှေပြောင်းလုံသား5ဦးဖမ်းဆီးခံရတယ်လို့မတီချုံးဆိုတဲ့ထိုင်းသတင်းမှာဖော်ပြပါတယ်။ခရိုင်လောကရဲတပ်ဖွဲ့ကတာဝန်ရှိသူတွေဟာနေမြေတွင်တရားမဝင်အလုပ်သမားနေနေရေးနဲ့ရာဇမှုပပျောက်ရေးအတွက်စုံစဲနေကဘန်ဖရီမြို့ရာချာထွာရပ်ကွက်ဘန်နာထရက်လမ်းမပေါ်မှာရှိတဲ့ကွန်တက်ကြီးတစ်ခုကိုတားရောက်စစ်ဆေးပါတယ်။တာဝန်ရှိသူတွေကွန်တိုက်ကားပါခင်နေဝင်ရောက်စဉ်ကားဝင်ထွက်ကိုလမ်းရှင်းနေရာချပေးနေတဲ့
လုံချုံရဲ့ဆောင်းတွေကိုတွေ့ရတယ်ဆိုပါတယ်ဒါပေမဲ့တာဝန်ရှိသူတွေကိုတွေ့တော့အဆောင်တချို့ကထွက်ပြေးသွားလို့မသိငါရနဲ့ဖန်စီစစ်စစ်ခဲ့တယ်လို့တာဝန်ရှိသူတွေကသတင်းတော့တွေကိုပြောပါတယ်စစ်စစ်ကြရလုံချုံရဲ့ဆောင်းကဟာထိုင်းနိုင်ငံကို တရားမဝင်ရောက်လာတဲ့မြန်မာလူမျိုးတွေဖြစ်နေပြီလုံသမားမှတ်ပုံတွေလည်းတရားဝင်မရှိလို့ဖမ်းဆီးနိုင်တယ်ဆိုပါတယ်သူတို့တွေဟာအဲ့ဒီအလုပ်ကိုလူမှုကွန်ရက်လုံချုံရဲ့အဆောက်လုံသားရှောက်ဝဲကုမ္ပဏီကနေရှောက်ထားခဲ့တာဖြစ်ပြီးလောကကတနေ့ကိုဖမ်းငါရ90000ရတယ်ဆိုပါတယ်တာဝန်ရှိသူတွေကသူတို့ငါကိုထိုင်းနိုင်ငံနဲ့တရားမဝင်ရောက်နေထိုင်မှုလုံသမားမှတ်ပုံတွေမရှိဘဲလုံဝင်လုံးမှု ရွှေပြောင်းလုံသမားတွေလောက်ခွင့်မရှိတဲ့အလို့ကိုဝင်ရောက်လောက်ကင်မှုအစားရှိတဲ့ပုံမှားတွေနဲ့အရေးယူသွားမှဖြစ်လို့သူတို့ကိုလုံသွင်းပေးတဲ့အလို့ရှာဖွေကုမ္ပဏီကိုလည်းစုံစမ်းစစ်ဆေးနေပြီးတရားမဝင်အလို့သမားတင်သွင်းမှုနဲ့အရေးယူသွားမယ်လို့တာဝန်ရှိသူတွေကပြောပါတယ်အဲဒီတော့သူတို့ကိုဖမ်းဆီးလိုက်မှဖြစ်ပြီးတော့မြန်မာနိုင်ငံဘက်ကလည်းပြစ်မှုပြင်တော့ပြန်လည်လွှဲပြောင်းပေးမယ်လို့သိရပါ
Pese, Bayon can jabby mess of widow, Tobia China Hamari, Bayon Gashima, Tanning and Duma, Diaway Lunok and Wayashima Pitelu Diabari. Malawi do the Mra, like Bathwari, Lame Jamuma, like Badu Alo, the Sondwajang, deep you like Vipibari. Malawi do the Mra, like Bathwari, Lenya, Piaja Dobino, like Badu Alo, the Sondwabilu, Tawanshi to regard deep you body. Malawi do the Mra Chili Mane, the Chadu Kuyo, like Balade Silenya, Maneman Banga, Piandesi, Ragani Kuepio to Arabi, Alicha Yazi Uduga, Yasu Wani Bari. Lenya Ragani Piosong Pidenoma. Malawi Sitaha, Chiga Gawa, the Dodi Dama, Shafu Murigo, Nyano Botlo Song get up your body, Dimna Baimaro, Laying Piacidego, Shafu Twishi get up your body. Malawi the Mrone, do the Mraroha, Dija Padi dig up your women, let Honda say you got where Mamma Hame Quebo, Fubong, Kera, Pibari, Duha Lugondi of Pibi, the Sadi of Piwaga, Aguare, do the Mrapi Valley, Malawi the Mraga, whenever left your body. Do them rapture do a tangazet and neve, do them rachili maha, figure a liaga, quello dobby pide, soya windy hondo as up an hour, soya cosle, pietea potoya ye, laying pietja, they sold her up your body. Do doya meniaha, let him halawi sune, neso, you know, my bonnia is a joke, qua we got near up your body. Alicina yadi udugale, the dolego, suhani de dojo, laying up pietja to her up your jaw, the body. A cool of your Malawi, do the Mara like Balla, Lame Pijamuna Patabido, Emmetama, Semi Confijo, Indigen and Egap your body. Pigre ya Bangale, Pigre la Bailavale, even the Mara like Balla, Leia, that Pijamu Pikavi, even the Mara Bawe, Nangan Chai Wunjine, the Chartown Shido Chuba, they so move Pikere Lutia body.